ဒီအဲ့လေအထိပေါ့လေနော်나이나이နဆက်ခိုင်းယူကားတဲ့သွားမယ်ဆိုတော့나이ဆက်ရှင်나이လောက်ပေါ့လေဒါပေမဲ့ကားကြီးနဲ့ဆိုတော့ကိုကဆက်တိုက်ဟိုဟိုအော်ရီဂန်နေပြီးတော့အဒီအဲ့လေအထိပေါ့လေနော်나이나이နဆက်ခိုင်းယူကားတဲ့သွားမယ်ဆိုတော့나이ဆက်ရှင်나이လောက်ပေါ့လေဒါပေမဲ့ကားကြီးနဲ့ဆိုတော့ကိုကဆားလိုက်တောက်လိုက်နေဆိုတော့နားလိုက်နေဆိုတော့လေဟိုကလေးတွေလည်းခေါ်လာတယ်လေဆိုအနက်ဆက်ရှင်나
ပြီးတော့ဗောနော်ဒီကနေပြီးတော့ပေးဆက်သွားမလဲဆိုတာနေနေအဆက်သွားမယ်ဆိုရင်ဒီမှာအခုကိုကြီးတို့နည်းနည်း 3-4 ရက်လောက်နေမယ်ဘာသာမမြင်ရတဲ့မိတ်ဆွေတွေလည်းအများကြီးပဲလေအဲ့ဒါပြီးလို့ရှိရင်တော့ဆန်ဖရန်စစ္ကိုမြို့ကိုဆက်သွားပါမယ်အဲ့ဒီမှာဟိုပွဲလို့ခုရှိပါဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီမှာလဲစနေနေ့ညပေါ့နော်ဒီဩဂတ်လ 22 ရက်နေ့မှာအဲ့ရကိုထွန်းထွန်းရှိန်တို့ပေါ့လေကိုထွန်းထွန်းရှိန်တို့မှာချယ်ရီတို့ကိုကြီးတို့ရဲ့မိတ်ဆွေပေါ့လေသူတို့ကနေပြီးတော့အဲ့ဒီမှာဟိုဆာမွန်ဒေးလေးတက်တီယတာမှာသူတို့စီဇန်ထားပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့ဒီမှာပေါ့နော်ဘယ်အချိန်လောက်မှာလဲအာညနေ 9:00 ไปตั้งลงไปได้โอเคอดมิชชั่นก็ฟรีล่ะหัวละหมัดยောင်းได้สิบาล่ะฟรีป่ะฟรีป่ะฟรีป่ะโอเคโอเคดูร้านอยู่เวลโอเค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 เราว่าหัวบ่เนปูได้คามาโหเนี่ยเสียเดวิดลาบ่เนาะคุณญีเรเมษวยเสียแล้วဖြစ်တယ်ပေါ့သူอ่ะပြောသားတဲ့အတိုင်းနေရာလူတိုင်းပုံမှာပူတာဆိုတော့ကိုอ่ะအဖိုးခယူလို့ရှိလို့ရှိရင်ကိုอ่ะရွေးချယ်သူလို့ဖြစ်နေတယ်အဲ့တော့လာခြင်းနဲ့လူလာနားထောင်ခြင်းနဲ့လူနားထောင်လို့ရပါတယ်โ
action ga ma man lo shin ma kaung le a so ro mi ba ye san de mu na a phin thru lo le ko a pe jin ma le okay naw thuk ne map po ni ne bo no map po di nai ngan ma ho a me ti yauk ni ne le bo no ta won yu da le so ro la blu kwa le bo no myama pi ma ni ya da ne di ma ni ya da bo po pi lo ta won chi la pi lo di ma ro po pi lwet lat de bo no kle di o race lo ba da blu myu hla khan sa ba ya ne ne shi da okay map wa ho wa bo tamiji area go lung ngai set nit ka mwe de bo no na tami lat ka aku 6 nit atat shi bi ngai song ka ro 9 la so bo wa myama pi ma dong ka ro ko wa sing ka bo no apyo phit de a me ya be ko akon long ho tain chong tu akon ji ma de a ya sa te te thi tu akon lou pe da so ma bo wa ho easy going bo a lo myo ho အဲ့လိုမျိုးနဲ့အိမ်မှုတာဝန်နဲ့ပတ်သက်လို့ဘူးပူပင်စရာမရှိဘူးအဲ့လိုမျိုးနေခဲ့ရတယ်ပေါ့နော်ဆိုတော့လွယ်ကူရယ်လို့ထင်ခဲ့ပါတယ်ဒီကိုရောက်တဲ့ခါကျတော့ကိုတူခိုထကိုတူခိုထဖြစ်လာတဲ့ခါကျတော့ဒီခလေးတွေမွေးလာတဲ့ခါမှာပထမဦးဆုံးသမီးကိုမွေးတော့မှာဘူးကဟိုမမေကလိုက်လာပေးတယ်ဒါပေမဲ့ဘာပဲပြောမမေလိုက်လာပေးတယ်ဆိုပေမဲ့ကိုကအမေမလားကိုတိုင်ကအမေဒီခလေးကိုကိုကကိုသမီးဆိုတော့ကိုလက်ထဲမှာတာဝန်ရှိလာတဲ့ခါကျတော့ဘိုးလည်းကြောက်တာပေါ့နော်ကြောက်တော့ဒါပေမဲ့ဟိုဘုဆူဝဲတောင်းဘုရားသခင်ဘလို့လောက်ရမလဲပေါ့ဒီကလေးကိုဘလို့ကြည်ရမလဲဟိုလက်ထဲကလွတ်ကျသွားမှာအစလေးလို့ကြောက်တာပေါ့နော်အဲ့ဒါအဲ့လိုမျိုးအရာတွေမှာဘုရားလက်ထဲကိုအပ်ပြီးတော့မဘိုးကလေးကိုအဲ့လိုနေပဲဟိုတာဝန်လို့သဘောမထားပဲနဲ့လေကိုရဲ့ဒါ part of my life ပေါ့အဲ့လိုမျိုးကိုတူခိုးထားနေမှာပေါ့သွားခဲ့တယ်နောက်တော့မမေကလာတော့သူ့ရှိရနေပြီးတော့ဟိုပြန်ပြီးတော့သင်ယူရတာပေါ့နော်အဲ့ဒါအဲဒုတိယသမီးမွေးတဲ့အခါမှာကျတော့မမေကမရှိဘူးသူအဝေးကိုသွားလိုက်တဲ့အချိန်မှာပို့ပြီးတော့ကိုကဟိုအားမရုပ်သွားပဲနဲ့ကိုတူခိုးထားပို့ဖြစ်လာတယ်ပို့အားတက်လာတယ်နောက်အငယ်ဆုံးအခုမွေးတော့မိသားစုအခုအထူးသဖြင့်တိုက်ဝိုင်းပြန်ရှိတော့လဲပဲမဘိုးဟိုကပေါ့လေဝင်ထုတ်လို့မဖြစ်တော့ဘူးအဲ့လိုပြောချင်တာကဘာလဲဆိုတော့ဟိုမာတော့ကတော့ကိုကမိဘအကုန်လိုလေသိမရှိထားလို့ဝင်ပေါ့တယ်လို့ထင်ပြီးတော့လေဟိုကိုကလေတမျိုးပျော်ခဲ့ရတယ်နော်အဲ့လိုနေခဲ့ရလို့ပျော်ခဲ့ရတယ်လို့အခုလဲဒီမှာဒါတမီးကိုပြန်ပြီးတော့ဟိုအုပ်ထိန်ရတဲ့နေရာကိုရတာလေတမျိုးပျော်စရာကောင်းတယ်ဟုတ်ကဲ့ဘာလို့လဲဆိုတော့ဟိုဒါတမီးတွေကဘုရားသခင်ပေးတဲ့မဘိုးရယ်ကောင်းကြီးမင်္ဂလာမဘိုးရယ်လက်ဆောင်ဖြစ်တယ်ဆိုတော့အဲ့လိုသဘောထားလိုက်လို့ရှိရင်ဘာမှဟိုပေါ့ကြောက်စရာရှိတော့ဦးလေအဲ့လိုယုံကြည်တဲ့အတွက်ကြောင့်မလို့
ไม่จောက်ป่าวรู้เนาะอะคูละမျိုးตะไตวายเนี่ยลาได้อาคามาแลลูท้ายอ่ะนี่กูกูญีโกมองมาฤโลไปเลยวายจีวายกูสรเลยบ้ามาเราไม่พูอ่ะไม่เลุไล่อะโลอะโลမျိုးสรเลยยังก้าวมาเลยโอเคอะรอกวาช้าแจกก็တော့ไม่พูแลหูป่อติติแจกก็ไม่ဖြည့်ได้พูป่อเนาะだแม้กูไม่พูပြောตัวได้ทีอ่ะนี่ป่อ น้าท่องไลน์ตะโบปอกมั้ยลูกเหมี่ยวเล่นมาโอเคป่ะจนเราก็ปะเนาะเฉิงอยู่พี่แล้วดิโลမျိုးป่ะเนาะอินเทอร์วิวลงไปแล้วอายุชื่อสิทธิ์มาเลยเนาะตะคายเลยสุแล้วป่ะเนาะดีเอลเอโอยောက်ได้จนเราก็ปะเนาะตายောက်ไปแล้วไม่เสร็จป่ะปีได้คําเลยบาริเสร็จลงมั้ยเลยสุดาป่ะเนาะปริตัตดิป่ะเนาะโอเคจนเราไอ้อะไรตรุดิโอเมียนตั้งจ่อปะไปบาลูกเนาะซ้องนี่เนี่ยป่ะเนาะเว็บไซต์นี่บาริสิล่ะบลูโอเคป่ะจนเราอะเทนโนเว็บไ
website ကတော့ကိုညိုဒီ music group ရဲ့ website ကတော့ဒီ god breathe ပေါ့နော် god -breathed.com အဲ့မှာသွားပြီးလို့ရှိရင်ကိုညိုတို့ရဲ့ဟိုအရှိဆက်လုပ်မဲ့ဒီ recording နေပြီးရင်ဒီဝင်ငါမဲ့ဒီ concert တွေပေါ့နော်အဲ့ဒီဟာတွေမှလေ့လာလို့ရပါတယ်လို့အဲ့ပြီးတော့နောက်ထပ်တစ်ခုခုနကကိုရဲ့ဟိုခုနပြောမိသွားတယ်ဟိုကကိုညိုတို့ဒီအခုလာတာတော့ဟို concert အနေနဲ့ရတော့လေ worship concert အနေနဲ့ရတော့နှစ်ခုပဲပေါ့လေဒီ LA နဲ့ San Francisco မှာဒါပေမဲ့along the way မှာပေါ့လေကိုညီတို့ရဲ့ဒီမိတ်ဆွေညီကောင်မတွေရှိတဲ့ဒီအတင်းတော်တိုင်းမှာဟိုခက်မြများမှာကိုညီတို့ရပ်ပါတယ်လို့ဥမာမနေ့ကဆိုလို့ရှိရင်ဆရာဆမ်မြူဆော်ရီရဲ့ church ပေါ့နော် Justin Church အိမ်မှာကိုညီတို့ရပ်ပြီးတော့တချင်းအားဖြင့်ကိုညီတို့ပါဝင်ဝင်ရတယ်အဲ့ပြီးတော့ဟိုဆရာ Ricky Church ပေါ့နော်မနေ့ညနေက service မှာလည်းဝင်ရတယ်ပြီးရင်အခု San Francisco မှာဆိုရင်လည်းအဲ့ဆရာလက်ရှိ Sherry ရဲ့ church First Bemi Baptist Church ပေါ့လေအဲ့ဒီမှာတနင်္ဂနွေနေ့ကျရင်လည်းကိုညီတို့ပါဝင်ပြီးတော့အဲ့မှာဝင်ရပါမယ်လို့ဟုတ်ကဲ့ပါကျွန်တော်တို့ပေါ့နော်ဒီလိုအချိန်ပေးပြီးတော့ interview လုပ်ပြီးတော့အများကြီးကျေးဇူးတင်ပါတယ်နော်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်လက်ခံတာလည်းကျေးဇူးတင်တယ်ဟုတ်ကဲ့ပါကျွန်တော်တို့နော်အခု break သွားရအောင်နော်ပြန်လာတဲ့ခါကျတော့မှကျန်တဲ့ပေါ့နော်အဖွဲ့ဝင်နေနဲ့ကျွန်တော်တို့ဆက်ပြီးတော့ interview season ဆက်လက်ပြီးတင်ဆက်